ကျမတို့ခဏနေစမယ်နော်ပထမအနေနဲ့လေDavid ပေါ့နော် David ငွေရန် law firm ဖြစ်တယ်သူတို့တွေကနေပြီးတော့အခုကျမတို့ဒီ refugee တွေကိုပေါ့နော်ကူညီဖို့ဘယ်လိုပြောမလဲထောက်ပံ့ပေးနိုင်တဲ့ sponsor ပေါ့နော်ထောက်ပံ့ပေးနိုင်တဲ့သူစိတ်ခေါ်ဘယ်လို refugee တွေဘယ်လိုခေါ်လို့ရတယ်ဆိုတော့သူတို့ဘာကိုပြောချင်တာလဲဆိုတော့အဲ့ background လို့ပြောတယ်နော်အချက်လက်လေးတွေရင်ဆုံးပြောပြမယ်ပြီးတဲ့အခါမှာကိုမေးချင်တဲ့မေးခွန်းလေးတွေရေးထားပေးပါเนาะပြီးရင်ကျွန်တော်မေးခွန်းတွေအမေးဖြေစကန်နာလေးပြန်လုပ်ပေးမယ်ဆိုတော့ဒီဘက်ကနေသူပြောဆရာရှိရရင်ပြောမယ်ကျွန်တော်ဗမာလိုနဲ့ဘာသာပြန်ပေးသွားမယ်ပြီးတော့ Facebook ကနေကြည့်ရတဲ့လူတွေလည်းပေါ့เนาะFacebook ကနေပြီးတော့မေးခွန်းတွေမေးလို့ရပါတယ်လို့ဒီကလူတွေလည်းပြီးတော့ဘယ်ပြောမလဲမေးခွန်းတေချာလေးနားထောင်ပြီးเนาะဘယ်လိုပြောမလဲကျွန်တော်တို့စီမှာခုမေးခွန်းကလေးက10ခုလောက်ရှိတယ်အဲ့ကျွန်တော်တို့အဲ့မေးခွန်းတွေပြောသွားမယ်ပြီးတော့အဲ့ထဲမှာကိုမေးတဲ့မေးခွန်းပါပြီးတော့ထပ်မမေးစေချင်အောင်သိရမလားပြီးတော့အဲ့ဒါနဲ့ပတ်သက်ပြီးတော့ပို့ပြီးတော့နားလည်ချင်တယ်ဆိုတော့တစ်မျိုးပေါ့နော်ဒါပေမဲ့တူညီတဲ့မေးခွန်းပဲခဏမမေးစေချင်အောင်ပေါ့နော် Hi everyone, I'm David Wynn. Thank you very much to the Chin community of Indiana for having us here to talk to you today about Welcome Corps. သူနာမည်ကတော့ခုနပြောသလို David Wynn လို့ခေါ်တယ်immigration နဲ့ရှေ့နေပေါ့နော်ရှေ့နေတယောက်ဖြစ်တယ်ဒီနေ့မှာဒီ welcome court လို့ပြောရဲအခုကျမတို့ refugee အကူအညီပေးမဲ့အဖွဲ့အစည်းလို့ပြောနေတာသူ့နာမည်က welcome court လို့ခေါ်တယ်နော်အဲ welcome court အစီအစဉ်ကစိတ်ဝင်စားပြီးတော့လာရောက်ပြီးတော့ဒီမှာပါဝင်ပေးကြတယ်လို့အားလုံးကထူးပဲကျေးဇူးတင်ရှိတဲ့အကြောင်းသူအရင်ပြောသွားတာဖြစ်တယ်နော် So as you all know, last Thursday on January 19th, the Biden administration announced a new program to help welcome refugees from around the world. ဒီပြီးခဲ့တဲ့ January လ19ရက်နေ့မှာ Biden သမ္မတအဖွဲ့ကနေပြီးတော့ဗောနော်သူတို့သတင်းထုတ်ပြန်တာက refugee တွေပြီးတော့ဒုက္ခသည်တွေဗောနော်ခေါ်ယူခွင့်ဆိုတဲ့အစီအစဉ်တစ်ခုသူတို့စတင်ပြီးတော့အဲ January လ19ရက်နေ့မှာပဲကြေညာတာဖြစ်တယ် There are a couple of phases right now to this program. This program is allowing for private citizens, groups of citizens and permanent residents to come together, okay, to sponsor refugees. ဒီအစီအစဉ်မှာပေါ့နော်သူကအဆင့်20နဲ့သူတို့ခွဲသွားမယ်ပေါ့နော်ဘာတွေလဲဆိုတော့သူတို့ဒီအစီအစဉ်ကနေပြီးတော့ဘာအခွင့်အရေးတွေရလဲဆိုတော့ပုံကိုတူတယောက်ကနေပြီးတော့တခြားသူတွေဒီဒုက္ခတွေကူညီပေးနိုင်ဖို့ပေါ့နော်ပုံကိုတူတယောက်စီကနေပြီးတော့အဖွဲ့ဖွဲ့ပြီးတော့အဲ့အဖွဲ့ကနေပြီးတော့ဒုက္ခတွေခေါ်ယူခွင့်ဆိုတဲ့အစီအစဉ်ရှိဖြစ်မယ်ပေါ့နော်ဒါပေမဲ့အဲ့ဒါကိုအဆင့်20နဲ့သူသွားမှာဖြစ်တယ် So today what we're going to do is tell you a little bit about the program, share with you an update, but because this program was just announced on Thursday, there are still certain things that have yet to be announced as far as the process of how to apply and how the process will go, if that makes sense. So in the coming months, our office, along with the Chin community of Indiana, maybe also your churches, will also be announcing more further details. Okay, but we want to at least provide you with some information so you can become prepared, right? You know, maybe you can gather some groups of people anticipating that this will roll out mid of 2023. ခုနပြောရပါတော့ဘသူတွေက sponsor ဖြစ်နိုင်မလဲဆိုလို့ရှိရင်တော့ citizen ဖြစ်ပြီးသားလူတွေဒါမှမဟုတ်ရင်permanent resident ဆိုတော့ green card ကင်ဆောင်တဲ့သူတွေက sponsor လုပ်လို့ရတယ်။ကူညီပေးမဲ့သူတွေလုပ်လို့ရတယ်ပေါ့နော်။ဆိုတော့သူတို့အနေနဲ့သိစေချင်တာကဘာပြောလဲဆိုတော့အခုကိစ္စကပြီးခဲ့တဲ့ January 19ရက်နေ့မှာထုတ်ပြန်တဲ့ကိစ္စဖြစ်တဲ့အတွက်ကြောင့်မို့လို့ပေါ့နော်။အခုချိန်မှာဘာဖြစ်မလဲဆိုတာတေချာမှုတစ်ခုမှမရှိသေးဘူး။ဆိုတော့ဆက်လက်ပြီးတော့သူတို့အချက်လက်တွေသူတို့ဆက်လက်ပြီးတော့ထုတ်ပြန်သွားဖို့ရှိတယ်ဆိုတဲ့အခါမှာသူတို့ကျွန်တော်တို့အနေနဲ့ဗာမြင့်တာရက်ခံခြင်းလဲဆိုတော့David တို့အဖွဲ့ပဲဖြစ်ချင်း center ပဲဖြစ်အသင်းတော်တွေကပဲဖြစ်ပေါ့နော်အချက်လက်တွေဆက်လက်ပြီးတော့စုဆောင်းမယ်ပြီးတော့ပိုတေချာသွားအောင်ဘယ်လိုပြောမလဲနောက်ပိုင်းကျမှပို့ပြီးတော့တေချာသွားအောင်ပေါ့နော်ဘာတွေလောက်ရမဆိုပြန်ပြီးတော့သတင်းချိန်ရပေးမယ်ဆိုတော့အဲ့ဒါကိုစောင့်မျှော်စေချင်တယ်ပြီးတော့ဒီကြားထဲမှာကျွန်တော်တို့လုပ်နိုင်တာပါလဲဆိုတော့ဒီအစီအစဉ်စခဲ့တော့ခင်ဗျားတို့တွေနဲ့အစင်တင်ဖြစ်အောင်ပေါ့နော်ခုကတည်းကကြိုတင်ပြင်ဆင်မှုလောက်ပဲလုပ်ပေးထားနေတာဖြစ်တယ်ပေါ့နော်ပြီးတော့ဒီဟာကတေချာတာကဘာလဲဆိုတော့2023နှစ်လယ်ပိုင်းလောက်မှာအစမဲ့အစီအစဉ်ဖြစ်တယ်နော် So there's a first phase to this program that has already started. Let me explain to you the first phase.
most likely you're probably not interested in this first phase. Okay? So the first phase is that you and at least 4 other people, so 5 people total, can come together to create a group, okay, to sponsor at least 1 refugee. Okay? But in the first phase, you don't get to choose who that individual is. The U.S. government already has people in the pipeline of which they're trying to resettle. So in this first phase, okay, if you do volunteer, you will be assigned random people based on, probably language, based on the community of which they have other family members, those sorts of things. Okay, but you don't get to choose who you want to refer through the refugee program. That's the first phase. ခုနကျွန်တော်တို့နှစ်ပိုင်းခွဲမယ်လို့ပြောထားတယ်เนาะအခုလောလောဆယ်ပထမပိုင်းကတော့အခုစနေပြီเนาะစဒါပေမဲ့ကျွန်တော်တို့ဒီမှာရှိတဲ့သူတွေကတော့စိတ်ဝင်စားမယ်လို့မထင်ဘူးတဲ့ဘာဖြစ်လို့လဲဆိုတော့ဒီအစီအစဉ်ကဘာလဲဆိုတော့လူ9ယောက်ဖွဲ့ပြီးတော့ကျွန်တော်တို့ကဒီဒုက္ခတွေအကူအညီပေးမယ်လို့ဖွဲ့ပြီးသွားလို့ရှိရင်ခင်ဗျားတို့အနေနဲ့လုံးလုံးမရတာဘာလဲဆိုတော့ပထမအနေနဲ့ပေါ့เนาะဘယ်သူအကူအညီပေးရမလဲဆိုတော့ရွေးချယ်ခွင့်မရှိဘူးဒီပထမပိုင်းမှာအစိုးရနေပြီးတော့သူတို့မှစီးရင်ရှိပြီးသားเนาะအဲ့စီးရင်ရှိပြီးသားဟိုမှခင်ဗျားတို့ကကျွန်တော်တို့အကူအညီပေးချင်ပါလို့နာမည်စင်းသွားပေးခဲ့တော့သူတို့လိုချင်တဲ့လူပဲပေးမယ်ခင်ဗျားတို့ရွေးချယ်ခွင့်မရှိဘူးအဲ့ဒါကိုဘယ်လိုမျိုးသူတို့သတ်မှတ်ထားလဲဆိုတော့ဥပမာသူတို့ဘာစကားပြောတယ်ဘာလိုမျိုးလဲဘာညာအစားသူတို့ဆိုရသတ်မှတ်ပြီးသားရှိတယ်သူတို့မှလူတွေရွေးပြီးသားရှိတယ်အဲ့လူတွေရွေးပြီးသားတော့မှခင်ဗျားတို့ကကျွန်တော် sponsor လုပ်ချင်ပါတယ်ဆိုရင်သူတို့ကပေးချင်တဲ့လူပေးမှာပဲခင်ဗျားတို့အမျိုးတွေဖြစ်ချင်မှဖြစ်မယ်ဆိုတော့ပထမပိုင်းခုစနေပြီဆိုတော့ဟာကိုကလူရွေးချယ်ခွင့်မရှိဘူးဘယ်သူမှဆိုအစိုးရသတ်မှတ်တဲ့လူဒါမှမဟုတ်အစိုးရပေးတဲ့သူပဲကိုက sponsor လုပ်ရလိမ့်မယ်ဟုတ်ပြီနော် It's also been announced as well as the first phase is going to focus on refugee groups in sub-Saharan Africa, okay, where some of the resettlement processes there's been a backlog in regards to that. So we already know that most likely the first phase is not something that is going to be attractive to the communities that we serve. တခုတည်းချာတော့ဘောနော်လောဆယ်ဒီ program ကတူပထမပိုင်းကနေပြီးတော့သူဦးစားပေးတာပါဆိုအာဖရိကဘက်ကလူတွေအရင်တော့ဘယ်လိုပြောနည်းနည်း refugee ဖွဲ့ကနေပြီးခေါ်ဖို့နည်းနည်းနောက်ကျခဲ့တဲ့လူတွေပေါ့နော်ဆိုတော့ရှိပြီးသားလူတွေပေါ့နော်အဲ့လူတွေပဲဆိုတော့ကျွန်တော်တို့တေချာတာတခုကတော့ထပ်ပြောချင်တာပါလဲဆိုတော့ဒီပထမပိုင်းခုရှိနေပြီးသားအစီအစဉ်ကတော့ကျွန်တော်တို့မြန်မာလူမျိုးတွေအနေနဲ့စိတ်ဝင်စားတာဟာမဟုတ်ဘူးကိုကြက်တဲ့ရွေးချယ်ခွင့်မရှိဘူးရှိပြီးသားလူတွေတတ်မှတ်ပြီးသားလူတွေပဲခေါ်ခွင့်ရှိရဆိုတာဟာတော့တေချာလေးမှတ်ထားစေချင်တယ် Okay, I share that with you, okay, so that you understand that you don't have to rush right now and hurry up and sign up and get organized, right? We have some time, okay, to work this out and to work with you in order to make sure that we have good applications and processes for when phase 2 is unveiled, okay? ဆိုတော့ဘာဖြစ်လို့အဲ့ဒါကိုပြောပြချင်လဲဆိုတော့အခုများတော့အဖြစ်အခုပဲစချင်ပြီးအရင်လောနေကြတယ်ဆိုတော့မလောစေချင်ဘူးအချိန်ယူရအောင်အေးစစ်လေးပြင်ဆင်ပြီးတော့အကောင့်ဆို application ဘယ်လိုအရင်ဆုံး form ရင်တင်ရတယ်ကျွန်တော်ခေါ်ချင်ပါတယ်ကျွန်တော်တို့ဒီ system မှာပါချင်ပါတယ်ဆိုပြီးတော့ရှောက်လွှာရင်တင်ရတယ်အဲ့ရှောက်လွှာတွေလည်းအရင် allot တကြီးလို့မှားကုန်နိုင်တယ်ဆိုတော့ပထမအထဲမှာဝင်သွားလို့ရှင်ကိုမလိုချင်တဲ့လူတွေလည်း sponsor လုပ်ပြီးသွားနိုင်တယ်ပေါ့နော်ဆိုတော့အဲ့ဒါကြောင့်မလို့မလောကြပါနဲ့အေးစစ်လေးအချိန်ယူပြီးတော့ကျွန်တော်တို့ဒီသူတို့အဖွဲ့ပဲဖြစ်ကျွန်တော်တို့နဲ့ဖြစ်ပေါ့နော်အေးစစ်လေးအချိန်ယူပြီးတော့ပြင်ဆင်ကြရအောင်ပြီးတော့မှအကောင့်ဆုံးဖြစ်အောင်ပေါ့နော်ပြင်ဆင်ဖို့မလောဖို့သူကထပ်ပြီးတော့ပြောချင်တာဖြစ်တယ် All right, so for the information you've been waiting for. Okay? The second phase is planned to be rolled out mid of 2023. All right? In this phase, U.S. citizens and U.S. permanent residents, okay, may come together to create a private sponsor group and identify and refer refugees to be approved by the United States Refugee Admissions Program. အခုเนาะကျွန်တော်တို့အကုန်လုံးစိတ်ဝင်စားနေတဲ့ဒုတိယအဆင့်ပေါ့เนาะဟိုအကြောင်းပြောမယ်ခုနပြောထားသလိုပဲဒီဒုတိယပိုင်းအဆင့်ကမစသေးဘူး2023နှစ်လယ်လောက်မှာမှစမယ့်အစီအစဉ်ဖြစ်တယ်အဲ့အစီအစဉ်မှာမှဘယ်သူတွေက
ကူညီထောက်ပံ့ပေးတဲ့သူတွေ sponsor တွေဖြစ်နိုင်တယ်လဲဆိုလို့ရှင် citizen ဖြစ်ပြီးသားလူတွေဖြစ်မယ် green card ဖြစ်ပြီးသားလူတွေပြီးတော့ခုနပြောသလိုလူ9ယောက်တစ်ဖွဲ့ပြီးတော့လုပ်လို့ရမယ်ဒါမဲ့တခုနောက်ကြတာဘာဖြစ်လဲဆိုတော့ဘသူကူညီမလဲဆိုတဲ့ဟာကိုကြတော့เนาะဘသူကူညီဖို့ရန်တင့်တော်ပါတယ်ဆိုတဲ့ဟာကိုတေချာကြည့်ပြီးတော့မှစစ်စစ်မယ်အဲ့မှာပါလဲဆိုတော့ US ဆိုရနေပြီးတော့ refugee တို့သူတို့တတ်မှတ်ပြီးတော့လက်ခံထားတဲ့သူတွေပဲဖြစ်မယ်ဟုတ်ပြီเนาะ Okay. How many of you guys were resettled here as refugees? ဒီမှာပေါ့နော် refugee အနေနဲ့ရောက်လာလို့ဘယ်နှစ်ယောက်ရှိလဲ Yeah. So I'm also a teacher, so I need some class participation too. Okay. In Hakka, no? Oh, okay. သူလက်ဆရာဆိုတော့เนาะသူလက်ထောင်တယ်ဒီကလူတွေနဲ့အတူတူပါဝင်ပါတယ်ဆိုတော့တက်တည်နေသူလက်ထောင်တာဖြစ်တယ် Mostly, I guess most everybody's going to raise their hand, right? Yeah. If you recall when you were resettled as refugees, right? Most likely you probably here in Indiana went through a group like Exodus Refugee, right? ခင်ဗျားတို့ refugee တယောက်အနေနဲ့ဒီစရောက်တုန်းကအခြေအနေမှတ်မိကြမှာထင်တယ်เนาะ Exodus နာမဝင် Catholic ကနေပြီးတော့တာဝန်ယူပြီးတော့ဒီမှာဘယ်လိုနေထိုင်ရမလဲဆိုတာစသူတို့ကူညီပေးတဲ့ဟာကိုမှတ်မိတယ်မလား The easiest way for me to explain this program is that the group of 5 people, at least the group of at least 5 people, serve, right, as that welcoming organization similar to Exodus. ဆိုတော့အလွယ်ဆုံးနည်းနဲ့ပေါ့နော်ကျွန်တော်တို့အကုန်လုံးအလွယ်ဆုံးနည်းနဲ့နားလည်အောင်ရှင်းပြမယ်ဆိုလို့ရှိရင်ခင်ဗျားတို့ဒီရင်ဆုံးစရောက်တာလုံးက Exodus မဟုတ်ရင် Catholic ကနေပြီးတော့ social worker တွေပေးရမလား case worker တွေပေးရလေသူတို့တွေကဘာတွေလုပ်ပေးခဲ့တယ်လဲအဲ့ဒါတွေအကုန်လုံးဒီ9ယောက်တစ်ဖွဲ့ထားတဲ့ဖွဲ့ရလုပ်ပေးရမှာဖြစ်တယ်သဘောပေါက်ရနော် case worker တမျိုးသဘောမျိုး social worker သဘောမျိုးနဲ့ဒီခင်ဗျားတို့ထောက်ပံ့မဲ့ refugee တွေအတွက်အလုပ်လုပ်ပေးရမှာဖြစ်တယ် So as a result, as the group of 5 individuals, okay, you can come together. So it could be, for example, you and maybe some family members, you and maybe other neighbors or friends in your church. Maybe it's folks even in your neighborhood, your neighbors, right? It just has to be at least 5 people. And they say it has to at least be 5 people because you know, you're supposed to be a welcoming group, right? Not just one person, right? To help people resettle. သူတို့အနေနဲ့ပေါ့နော်ခုနပြောသလိုမျိုး Exodus လိုမျိုးဒါမှမဟုတ် Catholic လိုမျိုးcase worker တွေအလုပ်ကိုလုပ်ရမှာဖြစ်တဲ့အတွက်ကြောင့်မလို့အနည်းဆုံး9ယောက်ပေါ့နော်တယောက်ထဲနေပဲမရအောင်အဲ့9ယောက်ကကိုယ့်ရဲ့အင်းနီနာချင်းနေလည်းဖြစ်နိုင်တယ်ဆွေမျိုးသားချင်းထဲလည်းဖြစ်နိုင်တယ်တငယ်ချင်းနေလည်းဖြစ်နိုင်တယ်အသင်းတော်ထဲကလူတွေစုပေါင်းပြီးတော့လည်းလူ9ယောက်တစ်ဖွဲ့တာဖြစ်နိုင်တယ်ဆိုတော့သေချာမမေ့ဖို့ကပါလဲဆိုတော့ဒီလူတူတယောက်ကမဟုတ်ဘဲနဲ့ဒီအဖွဲ့ကနေပြီးတော့ဒီrefugee တွေပေါ့နော်ဒီစစ်ပြေဒုက္ခတွေကိုကူညီပါကြိုးဆိုပါတယ်ဆိုအဖွဲလိုက်ကြိုးဆိုမှုဖြစ်ဖို့အရေးကြီးတယ်အဲ့ဒါကိုသူကပြောချင်တာဖြစ်တယ်နော်အဲ့အဖွဲကဘယ်သူနဲ့မဆိုဖွဲလို့ရတယ်ဆိုတဲ့ဟာ Once you get together your group of at least 5 individuals, okay, you can then at that time identify and refer a refugee. Each member of the group has to complete a background check. All right, so it's important that if you find a group that those individuals, you know, don't have serious criminal cases. Potentially domestic battery, those sorts of cases, okay? You know, with handguns, maybe cases of sex crimes, crimes against children. We don't, you know, we don't want to have those sorts of cases, you know, within the group. ဆိုတော့9ယောက်တစ်ဖွဲ့ကိုဖွဲ့ပြီးသွားပြီဆိုလို့ရှိရင်အဲ့အဖွဲ့တွေထဲမှာဘယ်သူတွေပါလဲဆိုတာရေးကြည့်ရပေါ့နော်ဘာလို့ဆိုအဲ့အဖွဲ့တွေကဘာလို့ဆို background check ဆိုတာလုပ်မယ်အဲ့လုပ်တဲ့ချိန်မှာအပြစ်မှုကျူးလွန်ထားတဲ့သူတွေဖြစ်သလားဆိုတာတို့ကြည့်မယ်အဲ့ပြစ်မှုထဲမှာဘာကိုတို့အဓိကကြည့်ရဆိုတော့လူတစ်ယောက်အနေနဲ့တခြားတစ်ယောက်ကိုနာကျင်အောင်လုပ်တဲ့သူဟုတ်ပါသလားဆိုတာဟာနော်ဥပမာအနေနဲ့
အိမ်မှာမိန်းမတွေကိုရိုက်ပြီးတော့နော်အဲ့လိုမျိုးထောင်နေပါကြဘူးလေလူတွေအဲ့လိုမျိုးဆိုလို့ရှင်တတ်မှတ်တယ်လူတယောက်အတွက်အသက်အန္တရာယ်ဒါမှဒုက္ခပေးတဲ့လူတွေနာကျင်စေတဲ့လူဆိုပြီးတတ်မှတ်တယ်ဒါမှမဟုတ်ရင်လင်ပိုင်းဆိုင်ရာကလေးတွေကိုဥမာမဖွေးမရပြုတ်တဲ့သူတွေဟုတ်ပါသလားဒါမှမဟုတ်ရင်တခြားသူတွေပေါ်မှာပေါ့နော်အဲ့လိုမျိုးဘယ်လိုပြောမလဲနာကျင်အောင်သူများကိုလှုပ်သလားဆိုတဲ့ဟာပေါ့အဓိကတော့လေအဲ့ဒါကိုသူကကြည့်မယ်ဆိုအဲ့ background check on ဖို့လိုတယ်The group will also have to complete a training. Only one individual from that group has to go to the training. All right? And then the group has to submit a welcome plan. I'll talk a little bit about the welcome plan in a little bit, but those are basically the 5 different things that it's going to be that are key points, okay? And I'll repeat them real quick. All right? There's a group of at least 5 people who are U.S. citizens or legal permanent residents. You can then identify and refer refugees to be approved. 3, they have to complete background checks. 4, somebody in the group has to complete the training. And 5, they have to submit a complete welcome plan in regards to how they're going to help the refugee or the refugees, right, be welcomed in the community. Question like when you say identify is like the refugees from somewhere else? Yeah. Okay. Who's they going to sponsor, right? They have the choice to choose who they want to refer. All right. ဆိုတော့ကျွန်တော်တို့အနေနဲ့ခုနထပ်ပြောမယ်ဆိုလို့ရှိရင်ခု9ယောက်တစ်ဖွဲ့ပြီးသွားပြီဆိုလို့ရှိရင်ဘာတွေဆက်လုပ်ရမလဲဆိုတော့အဲမှာ background check ကသူပါတယ်เนาะ9ခုအနေနဲ့သူပြောထားတဲ့အရေးတကြီးပေါ့เนาะဆိုတော့ပထမအနေနဲ့လူ9ယောက်တစ်ဖွဲ့ citizen ဖြစ်ရမယ် green card ဖြစ်ရမယ်အဲ9ယောက်တစ်ဖွဲ့ပြီးသွားပြီဆိုလို့ရှိရင်ဒုတိယအနေနဲ့ဘယ်သူကို sponsor လုပ်မလဲဒီချိန်မှာတော့ဘယ်သူကိုကထောက်ပံ့ချင်တဲ့သူရွေးချယ်ခွင့်ရှိပြီเนาะဘယ်သူကိုထောက်ပံ့မလဲဆိုတာလာမယ်ပြီးတော့တတိယအနေနဲ့အဲ့ထောက်ပံ့ပြီးလို့အဲ့9ယောက်ထဲမှာအကုန်လုံး background check လုပ်မယ်เนาะလုပ်ပြီးတော့မှတယောက်ကတော့အနည်းဆုံး training တက်ရမယ်သင်တန်းတက်ရမယ်ဒီလူတွေကိုဘာတွေလုပ်ပေးရမလဲဆိုတော့ training ကိုတက်ရမယ်ပြီးတော့နံပါတ်5အနေနဲ့welcoming planning လို့ခေါ်တယ်ကြိုဆိုတဲ့အနေနဲ့ဘယ်လိုသူတို့ကျွန်တော်တို့ကြိုဆိုမလဲဆိုတော့အစီအစဉ်ဆွဲရမယ်ဟုတ်ပြီเนาะကိုကဘယ်လိုသူတို့ဒီအဖွဲ့တွေဘယ်လိုမျိုးနည်းနဲ့ကြိုဆိုပါမယ်ဆိုတော့အစီအစဉ်မှာဆွဲပေးရမယ်ဆိုတော့9ခုเนาะပထမအနေနဲ့9ယောက်တစ်ဖွဲ့မယ်ဖွဲ့ပြီးသွားလို့ရှိရင်ဘသူ့ကိုခေါ်မယ်ဆိုတာရှာပြီးသွားလို့ရှိရင် background check လုပ်မယ်လုပ်ပြီးသွားလို့ရှိရင်ဒီ9ယောက်ထဲတယောက်ကသင်တန်းတက်ရမယ်သင်တန်းတက်ပြီးလို့ရှိရင်ဒီအဖွဲ့ကကျွန်တော်တို့ဒီလူတွေဘယ်လိုကြိုဆိုပါမယ်ဆိုတော့အစီအစဉ်ဆွဲထားရမယ်ဟုတ်ပြီနော် Identify and Okay. So, here's probably a question, right? Is what is the financial commitment? All right, to sponsor. And the financial commitment of the group is $2,275 per refugee. Right? $2,275 per refugee. Meaning that if you are planning on sponsoring a family of 4, you take $2,275 times 4. And that's how much that group needs to show. So ကျွန်တော်နောက်တစ်ဆင့်အနေနဲ့ဗာကြောင့်ပြောမယ်ဆိုတော့ငွေရေးကြေးပေါ့နော်sponsor လုပ်တော့မယ်ဆိုလို့ရှိရင်ဖက်ဆန်ဘယ်လောက်ရှိရမလဲဆိုတဲ့ပုံမှာကျွန်တော်ဆွေးနွေးတော့မယ်သူတို့အနေနဲ့သတ်မှတ်ထားတာက refugee တယောက်ကိုအကူအညီထောက်ပံ့ပေးမယ်ဆိုလို့ရှိရင်2285နှုန်းနဲ့သတ်မှတ်တယ်ဆိုတော့မိသားစုတစုထောက်ပံ့မယ်အဲ့မိသားစုထဲမှာ4ယောက်ရှိတယ်ဆိုလို့ရှိရင်အဲ့2285ကို4နဲ့စားမယ်ဟုတ်ပြီနော်9ယောက်မိသားစုတစ်ဖွဲ့ဆိုလို့ရှိရင်9နဲ့စားမယ်အဲ့ဒါဟာအကုန်လုံးကိုဒီ9ယောက်တစ်ဖွဲ့ကနေပြီးတော့ဒီလောက်ပတ်စံရှိပါတယ်ဆိုတော့ပြနိုင်ရမယ်ဟုတ်ပြီနော်ကိုကူညီပေးမဲ့သူတွေက refugee တယောက်ကို2285နဲ့သတ်မှတ်ပြီးတော့ဥပမာ10ယောက်ကူညီမယ်ဆို2000ကျော်ကြမယ်ဟုတ်ပြီနော်အဲ့လိုမျိုးပုံစံမျိုးနဲ့ So can I just add that one ခုနသူတို့ထပ်မေးလိုက်တာကအဲ့ဆိုဒီ9ယောက်တစ်ဖွဲ့အနေပြီးတော့လူပနည်းယောက်ကိုအကူညီထောက်မှတ်ပေးနိုင်တယ်လဲဆိုတော့မြေခွန်းသူတို့မေးတဲ့အချိန်မှာအကန့်အသတ်မရှိဘူးခင်ဗျားတို့ဖက်ဆန်တက်နိုင်ရင်တော့အယောက်100လည်းရတယ်အယောက်20လည်းရတယ်30လည်းရတယ်ဖက်ဆန်ခုနပြောသလိုတယောက်ကို2285ကိုကိုကရှိထားတယ်အဲ့ဟာနှုံးနဲ့ဘယ်နှစ်ယောက်ကိုကကူညီနိုင်မလဲဆိုတော့ပုံမှန်မူတည်မယ်နော်ကန့်သက်ချက်မရှိဘယ်နှစ်ယောက်ကူညီနိုင်လဲဆိုတော့David, how many people can you sponsor by one group? As much money as you have. As long as you have the money. Yeah, as of right now, there doesn't look to be as any limits, right? So, if the group of 5 people have $1 million, right, then they can create a private sponsor group that can sponsor however much $1 million divided by 20
275 is. Right. I think it's really important in regards to the financial support and then their detailed welcome plan on how they're going to be able to welcome all of those people, right, into the community. ခုနသူမေးတာပေါ့နော်လူဘယ်နှစ်ယောက်ကန့်သက်ရှိလားဆိုတော့ခုနကျွန်တော်တို့အကန့်သက်မရှိဘူးဥပမာကဒေါ်လာ3သိန်းရှိရဆိုလို့ရှိရင်အဲ့9ယောက်ဖွဲ့က3သိန်းရှိရဆိုတော့အဲ့ရှင်3သိန်းကို2285နဲ့စားလိုက်ဘယ်နှစ်ယောက်ခေါ်လို့ရမလဲအရေးကြီးတာကဒီခေါ်တဲ့သူတွေကိုတာဝန်ယူနိုင်သလားခုနပြောသလိုပေါ့နော်ဘယ်လိုမျိုးပုံစံနဲ့သူတို့ကိုကျွေးဆိုးမလဲဆိုတာပဲအရေးကြီးတယ် Okay, so I think this is a good time to talk about the welcome plan a little bit. Okay, you all don't need to go back home and pull out your laptops to create a detailed welcome plan, at least at this point, right? All right, but as a group of 5, if you think about it, okay, if you've got a group of 5 and you've got $1 million, most likely your group of 5 is going to have some challenges sponsoring 100,000 people. I don't know how much that divides into, right? But if your group of 5, right, comes together with, let's say $12,000, then you're able to sponsor, right, maybe help 5 people, right, get adjusted. So I think that's, you want to think about what's realistic for your group. So your group might be, maybe it is your church, right? And you guys find ways in your church to divide and help maybe 100 people resettle, okay? It might be, right, the Chin community, right, gets together. I don't know, right? But I think what you want to do is when you think about your welcome plan, all right, that you think about the resources that you already have within your community, all right, because you have to help with, for example, housing, employment, transportation, education, all of the resettlement aspects of refugee resettlement. So you will want to look at, and maybe this is where you and the Chin community, right, can collaborate, right? Look at the resources here at the Chin community, right? You might also want to look at other companies like Indie Staffing and things like that around the community in regards to employment placement, right? And we could probably think of a template welcome plan that works really well for the Chin community and the Burmese community, right, where we have some of these things already identified within our community. Does that make sense? Yep. ကျွန်တော်အနေနဲ့ပေါ့နော်အခု welcome plan လို့ပြောရဲဘယ်လိုကြိုးဆိုမလဲဆိုတော့အစီအစဉ်အကြောင်းပြောရအောင်เนาะဆိုတော့အဲ့လိုပြောလိုက်လို့အိမ်ကိုပြန်ပြီးတော့ laptop တွေပဲဆွဲပြီးတော့ကိုကအစီအစဉ်ဆက်ဆွဲစီချင်တာမျိုးမဟုတ်ဘူးဒါပေမဲ့ခုကစဉ်းစားစီချင်တာပေါ့နော်ပထမနဲ့ခုနကကျွန်တော်ပြောသွားတာအရင်ရှင်းလို့ထင်တာဥပမာ Exodus တို့ Catholic Charity တို့ကနေပြီးတော့ဒီခေါ်တော့ကအလုပ်ရှာပေးတယ်မလားအိမ်နေထိုင်ဖို့တွေစီစဉ်ပေးတယ်မလားပြီးတော့ကားတွေပါ appointment တွေပါတွားဖို့ကားတွေပါစီစဉ်ပေးတယ်လीเนาะအဲ့ဒါမျိုးအားလုံးကိုဒီလူ9ယောက်ကလောက်အောင်မှာဖြစ်တယ်ဆိုတော့ဥမာအလူတင်းတော်တစ်ခုအနေနဲ့အယောက်100ကိုတာဝန်ယူမယ်ဆိုလို့ရှိရင်ထည့်တွက်ရမှာကသူတို့အိမ်ငှားပေးရမယ်သူတို့အလုပ်မလုပ်နိုင်သေးသေးအိမ်ငှားပေးရမယ်အလုပ်ရှာပေးရမယ်ပွဲမဲ့နေမယ်တွားချင်တယ်ဆိုလို့ရှိရင်ကားနဲ့မောင်းပို့ပေးရမယ်ခလေးတွေပဲအကြောင်းတက်ဖို့စီစဉ်ပေးရမယ်ဥမာ work permit တွေရှောက်ပေးရမယ် green card တို့ဘာလို့ရှောက်ပေးရမယ်ဆိုတော့ဟာတွေအကုန်လုံးကိုပေါ့နော်ဒီအဖွဲ့ကနေပြီးတာဝန်ယူရမှာဖြစ်တယ်ဆိုတော့အဲ့ဒါကြောင့်မလို့ခုကစပြီးတော့စဉ်းစားစီချင်တာဥပမာကျွန်တော်တို့ဒီ community ထဲမှာပေါ့နော်ကျွန်တော်တို့ဒီတိုင်းဝိုင်းထဲမှာဘေးဟာတွေနေနဲ့ကျွန်တော်တို့မှာရှိပြီးသားလဲဥပမာချင်းစင်တာကဘာတွေလုပ်ပေးပြီးသွားပြီလဲချင်းစင်တာဘယ်လိုမျိုးကူညီနိုင်လဲ Indie Staffing ကဘာတွေကူညီနိုင်လဲဆိုတော့ဟောကြည့်ရမယ်ဥပမာအလုပ်ရှာပေးတဲ့အဖွဲ့ရှိရဆိုလို့ရှိရင်တို့တွေနဲ့ဆက်သွယ်ဘောနော်အဲ့လိုမျိုးဆိုတော့ဒီ9ယောက်ကကျွန်တော်တို့ကဒါလုပ်ပေးပါမယ်လို့ပြောတဲ့အချိန်မှာထည့်တွက်ရမှာဟာတွေကအဲ့လိုမျိုးအိမ်ငှားပေးရမယ်ဆိုတော့ဟာတွေကိုကလုပ်ပေးနိုင်မလားအလုပ်ရှာပေးနိုင်မလားကားမောင်းပြီးတော့သူတို့လိုတဲ့နေရာအကုန်ပို့ပေးနိုင်မလားဆိုတော့ဟာတွေထည့်တွက်ပြီးစဉ်းစားရမယ်အဲ့လိုစဉ်းစားတဲ့နေရာမှာကျွန်တော်တို့ဘယ်အဖွဲ့အစည်းတွေဘယ် company နဲ့အတူတူလက်တွဲမလဲဘယ်အသင်းတော်နဲ့လက်တွဲပြီးတော့ဘယ်လိုလုပ်ရမလဲဆိုတော့ဟာကတေချာစဉ်းစားထားဖို့တော့ပြောချင်တာဖြစ်တယ်เนาะအဲ့ဒါကိုကြိုဆိုတဲ့ plan လို့ပြောရချင် welcoming plan လို့ပြောမှာဘယ်လိုမျိုးကျွန်တော်တို့ကြိုဆိုမလဲဆိုတော့အစီအစဉ်ဆွဲတဲ့နေရာမှာပါတဲ့ဟာတွေသူပြောချင်တာဖြစ်တယ်ပြောရမယ်ဆိုလို့ရှိရင်ကျွန်တော်တို့အခု refugee တွေရောက်လာတဲ့ချိန်မှာMedicaid ဘိုင်းက food stamp ဘိုင်းကရှောက်ပြီးတယ်လေเนาะအဲ့ဒါတွေအကုန်လုံးက3လအတွင်းတော့ဆိုရနေပြီးတော့သူကပေးထားရမလားအဲ့အတိုင်းပဲဖြစ်မယ်ဒါပေမဲ့ Medicaid ရှောက်ပေးတာတို့
first time ရှောက်ပေးတာတော့အကုန်လုံးကတော့ဒီ9ယောက်ဖွဲ့လောက်ရမှာဟာကိုသူပြောချင်တာဆိုတော့ခုနကျွန်တော်ထပ်ပြောရမယ်ဆိုလို့ရှိရင်ဒီ9ယောက်တစ်ဖွဲ့ထားတဲ့အဖွဲ့က social worker သဘောမျိုး case worker သဘောမျိုးကိုသူကလောက်ရမှာဖြစ်တယ်အဲအကြောင်းမလို့ဒီလူရဲ့တိထားရမယ်သူတို့ရောက်လာတဲ့နဲ့ဘာတွေလိုအပ်တယ်ကျွန်တော်တို့ဘာတွေရှောက်ပေးရမလဲအဲဆိုပဲအလုပ်ဘယ်လိုရှာပေးရမလဲအိမ်ဘယ်လိုငှားပေးရမလဲဆိုတော့အကုန်လုံးကိုကဒီ9ယောက်ကတိထားဖို့လိုရလို့ပြောချင်တာဟုတ်ပြီနော် Okay, I think it's probably a good time to take questions. yeah so Okay. so အခုတော့ကျွန်တော်မေးစရာအခုနကျွန်တော်ပြောပြီးသားတဲ့အထက်မှာကိုတိချင်တာတွေကိုမပါသေးဘူးဆိုလို့ရှင်ပေါ့နော်လောလောဆယ်တော့ကျွန်တော်စီမှာရှိတဲ့Yeah, that's yeah, we can do that. ကျွန်တော်တို့ဒီ Facebook ကနေလည်း question တွေအများကြီးလာတယ်ကျေးဇူးအများကြီးတင်တယ်ပေါ့နော်အခုလောလောဆယ်တော့ဒီမှာလူရှိရလူဦးစားပေးမယ်နော် online ကလူတွေဆက်ပြီးတော့စိတ်ရှိတဲ့ရှိတွေနားထောင်ပေးပါပြီးတော့ဒီကလူတွေမေးတဲ့ဟာကိုဒီ Facebook ကနေမေးတဲ့မေးခွန်းတဲ့အဖြေပါပြီးသားလည်းဖြစ်နိုင်တဲ့အတွက်ကြောင့်မလို့ပေါ့နော်ဆိုတော့ကျွန်တော်တို့ဒီထက်အရင်စုံစမ်းလိုက်မယ်နော် so let's start the question with the in person people and then in person people ဘာလို့ကျွန်တော်မေးကြည့်မယ်အမ2200နဲ့95ချက်က welcome money လာအပလူပါပြလဲရာက2275 is it welcome money or what is it for application fees No, it's just to show that you have financial capability to assist the individuals with resettlement. It's not clear whether or not, that money is supposed to go to them. It's not clear whether or not, it's just, for example, many of you might have already petitioned for family members, right, to immigrate to the U.S. And as part of that process, you have to show money that you can support them, right? In this case, right now you only have to show $2,275 for each refugee. It's not like you have to pay it. You just have to show that you have that capability to financially support them if they were to need it. Does that make sense? မေခွန်းပါလဲဆိုတော့ဒီ2285က welcome money ဆိုပြီးတော့ဒီ refugee တွေကိုပေးရမှာလားဆိုတဲ့ဟာတို့ကမေခွန်းမေးရဖြစ်တယ်ကျွန်တော်တို့ဒီ David ကဖြေသွားတာပါလဲဆိုတော့ဒီ2285ဆိုတာကခင်ဗျားတို့အနေနဲ့လူတစ်ယောက်ကိုထောက်ပံ့ရင်ဒီလောက်ကုန်မယ်ဆိုတော့ကုန်ကြစေသူကတွက်ပြထားတာဖြစ်တယ်အဲ့တော့ခင်ဗျားတို့အနေနဲ့ဒီကျွန်တော်တို့မှာ2285ထောက်ပံ့နိုင်ပါလို့ပြောတဲ့အချိန်မှာခင်ဗျားတို့မှာငွေရေးကြေးရေးနဲ့လူတစ်ယောက်ကိုထောက်ပံ့နိုင်တဲ့အနေအထားရှိရဆိုတော့တက်တည်ပြရုံပဲဒါပေမဲ့မတေချာသေးတာကဒီ2000ကျော်ဒီလူတစ်ယောက်လာ2000ပေးရမှာလားဒါပေမဲ့ဘယ်လိုမျိုးနေရာမှာဘယ်လိုသုံးမလဲဆိုတော့ဘာမှမတေချာသေးဘူးဒါပေမဲ့ခင်ဗျားတို့မိဘတွေကို green card နေနဲ့ခေါ်တယ်ဒါမှမဟုတ်မိန်းမယောက်ျားအဲ့လိုခေါ်တဲ့လူတွေရှိခဲ့တော့တေချာတာကခင်ဗျားတို့အနေနဲ့လူတစ်ယောက်ကိုကိုကြီးထောက်ပံ့နိုင်ပါတယ်ဆိုတော့တက်တည်အနေနဲ့ဝင်ငွေပြရတယ်လေနော်အဲ့လိုမျိုးသဘောမျိုးပဲအာမခံချက်ကျွန်တော်တို့ကလူတစ်ယောက်ထောက်ပံ့နိုင်တယ်ဆိုတော့အာမခံချက်သဘောမျိုးပြဖို့ပဲဒါဘာမှမတေချာသေးဘူးဘယ်လိုသုံးမလဲဆိုတာတော့ အစိုးရကိုပေးဖို့မဟုတ်ဘူးပေါ့ So you are not going to give it to the government this money No. We just have to show that group of Just show 5 money, I guess. has that money, right, in a bank account available to help support. Now မေခွန်းတစ်ခု sorry now မေခွန်းခုရှိသေးတာအဲ့2295အစိုးရကိုပေးရမှာလားဆိုတော့မေခွန်းပေါ့နော်ကျွန်တော်ဖြေသွားတာပေးရမှာမဟုတ်ဘူးပြကျွန်တော်တို့မှာလူတစ်ယောက်ကိုကူညီနိုင်ဖို့ပတ်စံရှိပါတယ်ဆိုတော့တက်တည်ပြရုံပဲဟုတ်ပြီနော်အဲ့ဒါလေးကိုတေချာရှင်းလင်းစေချင်တယ် Okay, so here's a little bit more clarification, right? Okay, so the 2,275, okay, it's not like it's not a direct cash support to the refugees, right? You're only showing that you have money in order to help those individuals resettle. Maybe, for example, you use that money to help put down a security deposit on an apartment, right? So as part of that 2,275, maybe you have to put down 300 for a security deposit for an apartment, right? Maybe you have to, pay some fees, okay, in order to work permit application maybe well, sorry, no, that's not included. yeah, sorry. It's part of the refugee resettlement, right? Maybe you have to pay some fees to the employer where they're going to start working. Maybe there's a medical fee, right? And if you think about it, refugees, when you understand this, right? When you come here, you don't have any cash in your pocket, right? At least U.S. dollars.
And so, the sponsors would use that $2,275 to help the individuals get started in their life. Might be security deposits, might be a taxi ride to the hospital, it might be food, right? Might be to get some bedding or clothing, just those sorts of things. Does that make sense? You don't give the refugee $2,275 and you don't give it to the government. You hold on to it to help support whoever you're sponsoring. ဒီ2295ကိစ္စပဲကျွန်တော်အိမ်မှာပဲရှိသေးတယ်เนาะဆိုတော့ဒီဟာကဒီ refugee ကိုပေးရမှာလည်းမဟုတ်ဘူးအစိုးရစီမှာလည်းပေးရမှာမဟုတ်ဘူးဒါပေမဲ့ကျွန်တော်3လသူတို့အခြေမကြခင်3လအတွင်းမှာကိုကတာဝန်ယူရမှာဖြစ်တဲ့အတွက်ကြောင့်မလို့သူတို့လိုအပ်တဲ့နေရာမှာသုံးဖို့ကျွန်တော်တို့မှာသူတို့ထောက်ပံ့နိုင်ပါတယ်ဆိုတဲ့အနေနဲ့ပဲတက်တည်ပြဖို့ရှိထားမှာဖြစ်တယ်။ဥပမာအိမ်ငှားပေးပြီးတော့ deposit ပေးတာမျိုးလည်းဖြစ်နိုင်တယ်။ဈေးဖို့3လလည်းဖြစ်နိုင်တယ်။ဒါမှမဟုတ် pre-book ကဝယ်တာတို့အိယာတို့ဘာလို့ဝယ်တာအဲ့လိုမျိုးကိစ္စတွေပေါ့နော်။သူတို့လိုအပ်တဲ့မှန်သမျှကိုကျွန်တော်တို့ကနေပြီးတော့ထောက်ပံ့နိုင်ပါတယ်ဆိုပြီးတက်တည်ပြဖို့အတွက်ကိုဒီ2295ကိုရှိပါတယ်ဆိုတော့show money သဘောမျိုးနဲ့ပေါ့နော်ကျွန်တော်တို့မှာဒါထောက်ပံ့နိုင်ပါတယ်ကျွန်တော်တို့မှာပတ်စံရှိပါတယ်ဆိုပြဖို့ပဲဆိုရအောင်လည်းပေးရမှာမဟုတ်ဘူး refugee လည်းပေးရမှာမဟုတ်ဘူးဒါပေမဲ့အတိအကျတော့ကျွန်တော်တို့မသိသေးဘူးနော် So your obligation is only for 90 days. Okay. All right? Your obligation is only for 90 days. So it's not like you have to be sponsoring them for years. It's only for 90 days. It's important for you to know though, okay, while your obligation is only for 90 days, there are groups in the city that are able to assist them right after resettlement. All right, so for example, Chin Community, you're all familiar with that, right? The Immigrant Welcome Center downtown. There's other, organizations that can help them pass the 90 days of resettlement. ခုနထပ်ပြောရပါလဲဆိုတော့တာဝန်ယူရမယ်လို့ပြောတဲ့ချိန်မှာပေါ့နော်တစ်နှစ်လုံးတာဝန်ယူရမှာမဟုတ်တော့3လပဲဆိုတော့ဒါပေမဲ့အရင်အရေးကြီးတာပါဆိုတော့3လပဲတာဝန်ယူရမယ်ဆိုပြီးပြစ်စလက်ကသူတို့ထားလို့မရဘူးလေနော်ဆိုတော့အဲ့မှာကိုက3လတာဝန်မယူနိုင်တော့ဘူးဆိုလို့ရှိရင်ဘယ်လိုအဖွဲ့အစည်းတွေနဲ့သူတို့ဆက်သွယ်ပေးရမလဲဥပမာကျွန်တော်ချင်းစင်တာလိုမျိုးဥပမာလွယ်နေပြောသူတို့အလုပ်တော့ရှာပေးရမယ်လေဆိုတော့သူတို့အိမ်လာခပေးလို့ရအောင်အဲ့လိုမျိုးဆိုခင်ဗျားတို့အလုပ်မရှာပေးနိုင်လို့ရှိရင်ချင်းစင်တာလိုမျိုးလားဒါပေမဲ့ indie staffing လိုမျိုးလားဒါတခြားအဖွဲ့အစည်းတွေဒီမှာကူညီတဲ့အဖွဲ့အစည်းတွေရှိဥပမာ welcoming center တို့လိုမျိုးအဲ့လိုမျိုးနဲ့ကိုကဆက်သွယ်လုပ်ပေးရမှာပေါ့နော်သူတို့ဒါပေမဲ့3လအတွင်းမှာကိုကကူညီတယ်ပြီးတော့အဲ့လိုပြစ်စလက်ခတ်တော့မလုပ်စီချင်ဘူး So I think what we should probably do, we'll do a couple more questions, and then I think what we should probably do is maybe on the Facebook, maybe come up with like frequently asked questions. We can record it. Otherwise, I think based on the Facebook, we might be here all day. Yeah, true. Second, I have a question. Oh yeah. ကျွန်တော်တို့ခေါ်ရဲဆိုရှင်ခေါ်ရဲလူတွေက UN ကကန်ရတယ်ရှိရပါလားဒါမှမဟုတ်တခြား passport ဘာမှမကန်တဲ့လူတွေခေါ်လို့ရတယ်လားဆိုတာလည်းမသိဘူး So question is like when you identify the refugees, what are the criteria? Yeah, that's a good question. That's a good question. So, okay, in phase 2, they're allowing the private sponsor group to identify and refer the refugees for approval through U.S. refugee admissions program. All right, we don't exactly know, right, what the eligibility criteria is. Currently, all right, the way U.S. RAP works is that it takes different priorities even through UNHCR. So my recommendation probably at this point is if anybody can register for UNHCR, you just register for UNHCR. Does that make sense? But I'm hoping that as the months go by, we'll have more information in regards to what is the criteria and eligibility for a refugee. Because traditionally, technically a refugee cannot be living in their home country. Does that make sense? All right. There is a clause that allows the U.S. Embassy to identify certain people in their home country that qualify as refugee, but that's a very small percentage of folks. So we don't know yet, okay, as in regards to that specific detail, but hopefully there would be more information in the coming months. ကျွန်တော်အလွယ်နည်းနဲ့ဖြေရမယ်ဆိုလို့ရှိရင်ပေါ့နော်သူမေးခွန်းပါလဲဆိုတော့ refugee လို့ပြောတဲ့နေရာမှာ UN ကကင်ပြီးသားတွေလားဒါမှမကင်ရသေးတဲ့လူတွေခေါ်လို့ရလားဆိုတော့သူကမေးတာဖြစ်တယ်ဆိုတော့ဒီကနေပြီးတော့ကျွန်တော်တို့ David ကနေဖြေသွားတာပါလဲဆိုတော့
refugee လို့ပြောတဲ့အချိန်မှာမြန်မာပြည်က refugee ပြောမြန်မာပြည်မှာနေလို့တော့မရဘူးလေနော်အနည်းဆုံးကတော့သူတို့တခြားနေရာမှာ refugee ဆိုပြီးတော့အတိမပြုတ်ထားအဖွဲ့အစည်းတစ်ခုကနေပြီးအတိမပြုတ်ထားတဲ့သူတော့ဖြစ်ကိုဖြစ်ရမယ်ပေါ့နော်ဒါပေမဲ့အဲ့ဒါကိုအတိအကျဘယ်လိုဖြစ်ရမှာဘာညာဆိုတော့သူတို့မှမသိသေးဘူးဒါပေမဲ့တေချာတာတစ်ခုကလောလောဆယ်ကတော့ UNHCR ကနေပြီးတော့ဘယ်လိုပြောမလဲ refugee အဖြစ်သူတို့ခံယူထားတဲ့သူတွေပေါ့နော်အတိမပြုတ်ထားတဲ့သူတွေတော့ဖြစ်ရမှာပေါ့နော်အဲ့လိုပြောလို့ကျွန်တော်တို့သိရတယ်လို့အဲ့လိုပြောလို့လဲခုကမြန်မာပြည်ကနေထွက်ပြီးဟို refugee သွားလျှောက်ပါလို့တော့မပြောစီရှင်ဘူးဘာလို့ဆိုရှိပြီးသားလူတွေလည်းအများကြီးရှိပြီးသွားပြီဆိုတော့လေနော်ဒါမတေချာအဲ့လိုမျိုးလည်းမဖြစ်စေချင်ဘူးပေါ့နော် so how that ဘယ်သူက refugee ရှုပ်ကုန်ဘယ်သူက refugee ခုနပြောသူခု the law ဆယ်ပေါ့နော်တေချာမရှင်းသေးဘူးကဘယ်သူက refugee ကရှိပြီးသားမကမရှိပြီးသားလူတွေလားဘာညာဆိုတာတေချာကျွန်တော်ပြန်စုံစမ်းပေးအောင်မယ်เนาะဒါမဲ့တေချာတာကတော့လူတစ်ကတော့မလွတ်စေချင်ဘူးဟိုမှာရှိပြီးသားတွေတော့မှရမ်းများနေပြီဆိုတော့เนาะအဲ့ဒါလေးတော့တတိပေးချင်လို့ပါပြီးတော့ခုနမေးတာပါလဲဆိုလူ9ယောက်ကမိသားစုတစုထဲရလားလို့မေးတယ်ကိစ္စမရှိဘူးမိသားစုတစုထဲလည်းဖြစ်နိုင်တယ်အတင်းတို့ခုနပြောအတင်းတော်ကလည်းဖြစ်နိုင်တယ်ပြီးတယ် background check အောင်တယ်ဆိုလို့ရှင်တော့ရတယ်เนาะအဲ့အချက်လေးတွေပဲသိစေ They have to be adults, okay? They can't be your 3-year-old kid. 3နှစ်ကလေးတော့မရအောင်เนาะအနည်းဆုံး above 18တော့ဖြစ်ရမယ်ဟုတ်ပြီเนาะ16နှစ်အထက်တော့ဖြစ်ရမယ်เนาะMaybe one more, and then I would suggest maybe you guys can probably write down some questions and we can answer them, and then we can put it together in a document. Okay, yeah, we can do that. Yes. Ticket, flights. I don't know. It doesn't. It does not. That's only after they come here and get resettled. Yes. Is there a quota on how many refugees come in a year? There is a quota. There is a quota. I don't have the exact numbers right now, but that's why I'm curious because it's technically it's a different program, so I don't know if they're going to look at those numbers and still base those numbers on welcome corps. Does that make sense? We don't know that yet, and I've been reaching out to our elected officials' offices, and those offices have yet to even be informed about this by the State Department. So a lot is still unknown. And what about the training? So how many hours going to be training? Only one person in the group needs to be trained, and I don't know yet how long the training is. We're still kind of early in So that. do the sponsor have to have a job? The sponsors don't necessarily have to have jobs. They just have to show that that them as a group have enough money to help. Okay, ကျွန်တော်နော်မေခွန်းအကုန်လုံးကသဘောပေါက်ပြီးသွားပြီချင်တယ်ပြောစရာမလိုတော့ဆိုလို့ရှိရင်တော့ကျွန်တော်တို့ပြန်လို့ရပြီလားမသိဘူးကျွန်တော်မေခွန်း3ခုတခါတည်းဖြည့်ပေးမယ်နော်တချို့ Facebook ကနေမေးထားလို့ရှိရဲဒီ sponsor တွေက state တစ်ခုထဲကနေပဲဖြတ်မလား state တခြား state တွေရလားဆိုတော့တခြား state တွေရမှာမဟုတ်ဘူးဆို Indiana မှာလာမဲ့လူတွေ Indiana မှာတစ်ဖွဲ့ရှိရမယ်ဟုတ်ပြီနော် Indiana နဲ့ DC နဲ့အဲ့လိုမျိုးရမှာမဟုတ်ဘူး Indiana မှာဆို Indiana တစ်ဖွဲ့ပဲဖြတ်ရမယ်နောက်တစ်ခုကမိဘတွေကအလုပ်မလုပ်ဘူးတဲ့ဒါပေမဲ့အလုပ်မလုပ်တဲ့တွေကတော့ sponsor ဖြစ်ခွင့်ရှိမလားတဲ့ရတယ်တဲ့ကိစ္စမရှိဘူးဥပမာ2285ထောက်ပတ်နိုင်တယ်လို့အဲ့တစ်ဖွဲ့လုံးကပြနိုင်ဆိုလို့ရှင်ရပြီနော်ပြီးတော့ဘာရှိသေးလဲဆိုတော့ခုနမိတာတင်နန်းကိစ္စနဲ့ပတ်သက်ပြီးတင်နန်းဘယ်နိုင်တက်ရမလဲဆိုတာကျွန်တော်တို့မသိသေးဘူးဟုတ်ပြီနော်ပြန်ပြောပေးမယ်အတိအကျဟုတ်ပြီနော် So it looks like that there is a limit. Right now, the limit looks like it's between 5,000 to 10,000 sponsors or refugees. It's for sponsor and only 5,000 refugees. 2023. Oh, in 2023, 5,000 refugees. Yes. So does that count the first phase as well? It might count the first phase. Yeah. So this, I think, is going to be a program over at least the next 2 years, right? That Biden is president, at least. အမျိုးတွေပိုင်းအဲ့လိုမျိုးခေါ်ချင်တာပိုင်းဆိုလို့ရှိရင်သူတို့နဲ့ချိန်မျိုးဆွေးနွေးလို့ရတယ်ဟုတ်ပြီနော်ဒီကိစ္စနဲ့ပဲမဟုတ်ဘူးအမျိုးတွေကတော့ဘာနဲ့မဆိုသားသမီးတွေခေါ်လို့ရတယ်ဟုတ်ပြီနော်ဒီကိစ္စနဲ့တင်မဟုတ်တဲ့အတွက်ကြောင့်မလို့သူတို့တွေနဲ့အချိန်ယူပြီးတော့ပြန်ဆွေးနွေးကြရအောင်တဲ့ခုလောလောဆယ်ကတော့ဒီ program နဲ့ပဲတွားရအောင်နော်ဆိုတော့ခုနဘာလို့ကျွန်တော်တို့ဖြတ်လိုက်လဲဆိုတော့ refugee ကဲရမရကခေါ်လို့ရမရဆိုတာကျွန်တော်တို့ပြန်ပြီးတော့လေ့လာမယ်လို့ပြောထားတဲ့အတွက်ကြောင့်မလို့ပေါ့နော်ကဲရပြီးသားတွေပဲမရသေးဘူးလားဆိုတော့ခုမင်းလည်းထူမှာမဟုတ်ဘူးဆိုတော့ကျွန်တော်တို့ပို့ပြီးတော့
ကကနနာတိအောင်စုံစမ်းဖို့လိုတဲ့အတွက်ကြောင့်မလို့ဒေးဗစ်ကတူသွားဖို့လိုတော့လေမိခနဲ့အားလုံးကျွန်တော်တို့လုပ်နိုင်တာ Facebook ကမိတဲ့သူတွေပဲဖြစ်ဖြစ်အကုန်လုံးကိုကျွန်တော်တို့ရေးထားတယ်အဲ့ဒါကိုတီးတန့်သူဗီဒီယိုနဲ့ပြန်ချလုပ်ပေးမယ်နော်ဒီနေ့ကတော့အကုန်လုံးဖြည့်နိုင်မှဖြည့်နိုင်ချင်မှဖြည့်နိုင်မှာတော့ကျွန်တော်ဗီဒီယိုနဲ့ကျွန်တော်တို့တေချာပြန်လုပ်ပေးပါမယ်လို့မိခနဲ့အားလုံးတေချာတင်ထားတယ်နော်ဒီမှာမယုံပါဆိုလို့ Okay. I understand Burmese. I think Julie just said I had an appointment at 4, Yes. so I need to leave. But we're gonna get all the questions, And then make and then we'll video- do video on it. another video. Yes. Or maybe Yeah, you're good. Now you don't need any translator anymore. You can go. Yes, thank you. Thank you for your Thank time. you. All right.